ခေါင်းဆန်းစုကြည်ဟာမျိုးစားဥပဒေမပြဋ္ဌာန်းတင်ကြောင်းတင်ပြထားတဲ့ရပ်ဖက်လူဖွဲ့စည်း166ဖွဲ့ကကိုယ်စားလှယ်တွေနဲ့တွေ့ဆုံဆွေးနွေးခဲ့တာပါရပ်ဖက်လူဖွဲ့စည်းတွေအနေနဲ့ဥပဒေပေါင်းအတင်းကသာကြိုးပမ်းကြဖို့တိုက်တွန်းခဲ့တယ်လို့ဆွေးနွေးဝဲကိုတက်ရောက်ခဲ့သူတွေကပြောပါတယ်ဆိုလို့ရှိရင်ဒါဒီမိုကရေစီပြည်ပြောင်းလဲလမ်းကြောင်းကိုသွားနေတဲ့အချိန်မှာပေါ့နော်ဟိုပို့ပြီးတော့ဘိုးကချုပ်ကင်နဲ့အုတ်ချုပ်ရေးစနစ်တွေမလုံလောက်ပါဘူးကြည့်အဲ့တော့အခုထွက်လာတဲ့ဒါဘာသာကုကြောင်းရေးဆိုင်ရာဥပဒေဉာဏ်ချမ်းပါဆိုလို့ရှိရင်ဘိုးကချုပ်ကင်နဲ့အုတ်ချုပ်ရေးတိုင်းကိုအာဏာတွေပေးထားတာကိုလည်းတွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒါဒီမိုကရေစီဟောဖွင့်လင်းတဲ့အဲလူပေါင်းကူးကဲ့ညာမှာဒါမဖြစ်တယ်လို့ဆိုတာလည်းဒီထောက်ပြရတယ်ဒါအပြင်ဒေါန်ဆန်းစုကြည်ကဥပဒေအသစ်တစ်ခုပြသလိုက်တဲ့အခါမှာလူတိုင်ဝမ်ကိုကောင်းကျိုးပြုသွားသလားစိုးကျိုးတွေပေါ်ပေါက်စေသလားဆိုတဲ့စံနှုန်းနဲ့တိုင်းတာရမယ်လို့ပြောခဲ့တယ်လို့စနေဝဲတက်ရောက်ခဲ့သူတွေကပြောပါတယ်ကျွန်တော်တို့ကနောက်ဆုံးဒီပေါ့နော်သုံးသက်ချက်ပေးတာတော့ဥပဒေပြုမယ်ဆိုလို့ရှိရင်စဉ်းစားရမှာပါဒီဥပဒေဟာဥပဒေပြုလိုက်ရင်အရင်တိုင်းပဲလားလူတိုင်ဝမ်ဟာထူးခြားသွားလားမထူးအရင်တိုင်းပဲဆိုရင်တော့ဘာမှမထူးဥပဒေတစ်ခုပြုရတာဘယ်တော့ပြန်မလဲအခုကိုကျွန်တော်တို့နော်ညီရခေါ်ရတာရှိတယ်ဟိုတင်မဲ့သူတွေကလည်းတင်မဲ့လျှောက်ပြောရဆိုရတာရှိတယ်ဆိုတော့တကယ်လို့များဒီဥပဒေပြုပြီးရင်တော့ဘာမှမထူးခြားတာဘူးဆိုလို့ရှိရင်ဒါဥပဒေဟာမပြုတဲ့ဘူးပေါ့ကဲလို့များဒီဥပဒေက positive ဖြစ်ဖို့လို့ပို့တယ်လူအတိုင်းဝိုင်းဘူးเนาะအကောင်းဘက်ကိုဟိုဖြစ်လာဖို့လို့ဖြစ်တယ်တကယ်လို့အဲ့လိုဖြစ်တယ်ဥပဒေလို့ဆိုလို့ရှင်တော့ဒါစဉ်းစားထိုက်တဲ့ဖြစ်ပြီးတော့တကယ်လို့လူအတိုင်းဝိုင်းကိုကျွန်တော်တို့ဘက်ပေါင်းဆောင်ရလို့ negative ပို့เนาะအနုလက္ခဏာဆောင်အကျိုးမပြုဘူးဆိုတော့ဒီဥပဒေကဒါဟိုဘယ်လိုပြောမလဲမပြုတဲ့ဥပဒေမျိုးပို့ဒါမျိုးကျွန်တော်တို့ conclusion ပို့အောက်ချက်ဆွဲလို့ရပါတယ်ဒီဆွေးနွေးပွဲနဲ့မျိုးဆောင်ဥပဒေပြဋ္ဌာန်းမဲ့ကိစ္စနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီနဲ့ရပ်ဖက်လူဖွဲ့စည်းတွေခုလိုတွေ့ဆုံတာဟာပထမဆုံးကြိမ်ဖြစ်ပါတယ်။အမျိုးဘာသာသာသနာကာကွယ်စောင့်ရှောက်ရေးဆိုင်ရာဥပဒေကျမ်းမှာပါဝင်တဲ့ကိုးကွယ်ရာဘာသာကူးပြောင်းခြင်းဆိုင်ရာဥပဒေ၊လူဦးရေတိုးပွားနှုန်းထိန်းချခြင်းဆိုင်ရာဥပဒေ၊လက်ထပ်ထိန်းမြှားခြင်းဆိုင်ရာဥပဒေနဲ့တလင်တမယားစနစ်ကျင့်သုံးခြင်းဆိုင်ရာဥပဒေ၄ခုကိုရေးဆွဲဖို့တမရဦးသိန်းစိန်ကကော်မရှင်တရက်ဖွဲ့စည်းခဲ့ပါတယ်။မျိုးဆောင်ဥပဒေမပြဋ္ဌာန်းဖို့အတွက်ရပ်ဖက်လူဖွဲ့စည်းတော်တော်များများကပြီးခဲ့တဲ့မေလကကြေညာချက်ထုတ်ပြန်ပြီးတင်ပြထားတာဖြစ်ပါတယ်ရှင်။